မြန်မာနိုင်ငံရဲ့ဒေသအသီးသီးမှာရှိကြတဲ့ထူးခြားနှပ်ပါတဲ့သဘာဝရှုခင်းတွေဌာနကြီးဆန်တဲ့အဖြစ်အပျက်တွေဘာသာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကတစ်ခုနဲ့တစ်ခုဆက်နွယ်ပြီးတွန်တွဲနေတတ်ကြပါတယ်။မွန်ပြည်နယ်မှုရုံမြို့မှာတည်ထားကိုးကွယ်ထားကြတဲ့စေတီပထိုးတွေနဲ့သာသနိကအစအဦးတွေကလည်းထူးခြားဆန်းကျယ်တဲ့သမိုင်းဝင်အကြောင်းအရာများစွာတွေကတစ်ခုပါဝင်ဖြစ်ပါတယ်။နဂမောက်ကျောက်တောင်ကလားဖရားတောင်ဘင်းလိုင်းစံတော်ရှင်စီတော်ခရခယူဗုဒ္ဓထိုင်တော်မူရုပ်ပွားတော်တက်တော်ဖရားနဲ့မြန်မာနိုင်ငံသားမကကမ္ဘာအကြီးဆုံးစင်ရင်းဝင်တဲ့အတောင်400လျှောင်းတော်မူဖရားကြီးနဲ့လက်ရှိဆောက်လုပ်နေစေအတောင်600ပြည့်လျှောင်းတော်မူဖရားကြီးတည်ရှိတဲ့ဝင်းစိန်တောရကျောင်းကပုံမထင်ရှားပြီးလူသိပုံများပါတယ်။လျှောင်းတော်မူရုပ်ပွားတော်ဇေယျတော်မြတ်ကြီးကိုအမြင့်ပေ120ရှိတဲ့တောင်ဆောင်မှာတည်ထားပါတယ်။တန်ကူကွန်ကရစ်ခေါင်းပွားဖရားကြီးဖြစ်ပြီးကိုလုံးတော်အတွင်းမှာ22ပေပတ်လည်ရှိတဲ့ဗုဒ္ဓဝင်အခန်းတွေနဲ့ရုံလုံးရုပ်ကြွပုံတွေထည့်သွင်းထားတဲ့အခန်းပေါင်း200ရှိပါတယ်။အောက်ခြေကိုလုံးတော်ကလည်းပခုံးတော်အထိအထက်ပေါင်း၈ထက်ရှိပြီးအမြင့်ပေ190ခန့်ရှိပါတယ်။ထူးခြားချက်ကတော့လျှောင်းတော်မူပြုတ်ပွားတော်တွေတိဆောက်ရမှာဆရာတော်ဟာမီယိုးဖလာအတိုင်းအုံပွဲငပြောပွဲကြတော်ပွဲတွေမထိုးတာ။မြေသည့်အင်ဂျင်နီယာအသိပညာရှင်အတတ်ပညာရှင်တွေရဲ့အကူအညီကိုရယူခြင်းမရှိဘဲတဆင့်မီတဆင့်တည်တော်မူခဲ့တာဖြစ်ပါတယ်။သာသနာနယ်မြေအဖြစ်သတ်မှတ်ထားတဲ့ရေသနာတောင်ဝင်းစိန်တော်ရကျောင်းအကျယ်ဝန်းဟာဧက900ကျော်ကျယ်ဝန်းပြီးကမ္ဘာအကြီးဆုံးစင်ရင်းဝင်တဲ့အတောင်400နဲ့လက်ရှိဆောက်လုပ်ဆဲအတောင်600ပြည့်လျှောင်းတော်မူဖျားကြီးနှစ်စုအပါအဝင်ဇေဒီပထိုးပေါင်း600ကျော်ရဟန်းရုပ်ပွားတော်ပေါင်း900သာသနိကအစာဦး30ကျော်တည်ရှိပါတယ်။ဒေသခံမွန်လူမျိုးတွေကဝင်းစိန်တော်ရကျောင်းကိုဗျိုင်းနှကောင်ကျောင်းလို့လည်းခေါ်ဝေါ်ကြပါတယ်။ရထပေါက်ကနေပြီးဇွဲလုံးလဝရိယနဲ့အစာကိုစောင့်နေတဲ့ဗျိုင်းတွေကိုဥပမာထားပြီးတရားရှာမိသူတွေရဲ့စိတ်တံတန်းမှာတတိပဋ္ဌံတရားလက်ကင်ထားပြီးကံညာဝရိယတွေနဲ့အစင်မပြတ်တတိကပ်ပြီးရှုမှတ်ပွားစေဖို့ရည်ရွယ်ကပုံဖော်ပြုလုပ်ထားတာဖြစ်ပါတယ်ကမ္ဘာအကြီးဆုံးစင်ရင်းဝင်တဲ့အတောင်400နဲ့လက်ရှိဆောက်လုပ်ဆဲအတောင်600ပြည့်လျှောင်းတော်မူဖရာကြီးနှစ်စုအကြောင်းနဲ့ပတ်သက်ပြီးဝင်းစိန်တော်ရအကြောင်းမှာသတင်းသုံးနေတဲ့ဦးစင်းအရှင်တိတ်ကင်ဒူရီယာကလည်းအခုလိုပဲမိန့်ကြားခဲ့ပါတယ်ဝင်းစိန်တော်ရအကြောင်းမှာဦးစင်းနေတဲ့သတင်းသုံးခဲ့တာကို15ဝါရှိခဲ့ပါတချင်တော်ကဦးစင်းဆရာတော်ဖရာကြီးနားမှာဝေယဝတ်စာလုပ်ခဲ့တဲ့ဦးစင်းတစ်ပါးပါဒီဝင်းစိန်တော်ရစတင်တည်ထောင်တဲ့နှစ်ကကျေးဇူးတော်ရှင်ဆရာတော်ဖရာကြီးဝင်းစိန်တော်ရဆရာတော်ဖရာကြီးက1342ခုနှစ်စတင်တည်ထောင်ခဲ့အခုဆိုရင်39နှစ်ရှိခဲ့ပြီကျေးဇူးတော်ရှင်ဆရာတော်ဖရာကြီးသည်ဆရာတော်ဖရာရဲ့အဋ္ဌထံအရအတောင်400ပြည့်အတောင်600ပြည့်လျောင်းတော်ဖရာကြီးနှစ်စုတည်ခဲ့ပထမတော့အတောင်1000ပြည့်လျောင်းတော်မူဖရာကြီးတည်ထားဖို့ရည်ရွယ်ခဲ့ပေမဲ့အမည်အနေထားကြောင့်တစ်ချိန်တုန်းကအခက်ခဲတွေကြောင့်အတောင400ပြည့်လျောင်းတော်မူဖရာကြီးကိုပဲစတင်တည်ထောင်ခဲ့ပြီးတော့ဒီနောက်ပိုင်းမှာအတောင်600ပြည့်လျောင်းတော်ဘုရားကြီးကိုဆက်တင်ပြန်လည်ပြီးတော့တည်ထောင်ခဲ့ပါနှစ်စုပေါင်းအတောင်1000ပေါ့ဆရာတော်ဘုရားကြီးရွယ်ချက်အတိုင်းပထမအတောင်400ပြည့်လျောင်းတော်ဘုရားကြီးကတော့ပြီးတဲ့လောက်ရှိနေပါပြီအခုအတောင်600ပြည့်လျောင်းတော်ဘုရားကြီးကိုအများကြီးကြံပါသေးတယ်အဲ့ဒါကိုကျေးဇူးရှင်ဆရာတော်ဘုရားကြီးရဲ့တားတော်ဦးစင်လေးအရှင်တော်ဟုလာကဆက်ပြီးတော့တာဝန်ယူတည်ဆောက်နေပါတယ်ပြိုင်းနှကောင်ဝင်းစိန်တော်ရအကြောင်းကိုမွန်လူမျိုးသာသနာပြုဆရာတော်ဗတ္တနာဦးကေတရကတည်ထားခဲ့တာဖြစ်ပါတယ်။ဆရာတော်ကိုမွန်ပြည်နယ်မူလုံမြို့နယ်အတွင်းမှာရှိတဲ့လက်တက်ကြီးရွာမှာအဖဦးနိုင်ဖီနဲ့အမိဒေါ်တယုံမာတို့ကမြန်မာတက္ကရာ1283ခုပြာတူလာပြေကျော်10ရက်တနင်္လာနေ့ည9နာရီမှာဖွားမြင်ခဲ့ပါတယ်။ဆရာတော်ရဲ့ငယ်နေမယ်ကမောင်ပိန်ဖြစ်ပြီးကျောင်းနေအရွယ်မှာမောင်ချစ်သိန်းလို့အမည်တွင်ပါတယ်။ငွေချင်း၈ယောက်ရှိတဲ့အနက်တတိယမြောက်သားရည်တနာလည်းဖြစ်ပါတယ်။အရွယ်ရောက်တဲ့အခါဒေါ်ချစ်တော်ခေါ်ဒေါ်မီချစ်နဲ့အိမ်အောင်ကြပြီးသာသမီ၅ဦးထွန်းကားခဲ့ပါတယ်။ဦးချစ်သိန်းဟာအသက်50အတွင်းကိုရောက်ရှိမှသာရှေးရှေးဘဝကပြည့်လုခဲ့တဲ့အတိတ်ပါရမီကံတို့ရဲ့နှိုးဆော်မှုကြောင့်မြန်မာတက္ကရာ1333ခုနှစ်တကူးလဆန်း23ရက်ညနေ 9:45 မိနစ်အချိန်မှာဆရာတော်ဦးတော်ပိသားကိုဥပစွေပြုပြီးဥကေတရဘွဲ့အမည်နဲ့မြင့်မြတ်တဲ့ရဟန်းဘဝကိုရောက်ရှိတော်မူခဲ့ပါတယ်။ဆရာတော်ကမူတုံမျိုးနဲ့လက်သက်ကြီးွာဆရာတော်ရဲ့ဇာတိပေါ့မူတုံမျိုးနဲ့လက်သက်ကြီးွာမှာဆရာတော်ဇာတိဆရာတော်တက်တော်50မှာယဟန်စတင်ဝတ်တယ်ဆရာတော်ရဲ့အဋ္ဌံရတက်တော်50မှာဆရာတော်ကအဋ္ဌံလောက်တော့ပေါ့49ရက်နေ့အဋ္ဌံဝင်တယ်လူဟုတ်နဲ့49ရက်ပြည့်တဲ့နေ့မှာဆရာတော်ရဲ့အိမ်ရှိမှာယဟန်တပါးပါဆွန့်ရက်ကြွပါပါနော်ဆွန့်ကန်ကြွပြီးတော့ရက်ပါကသူကအဋ္ဌံမြောက်ပြီတော့ငါယဟန်ဝတ်တော်မယ်ဆိုပြီးတော့အဲ့ဒီလိုမျိုးဆရာတော်မိုက်တယ်။
တကယ်ပဲ49ရက်ပြည့်တဲ့နေ့မှာပဲဆရာတော်ကယဟန်တပါဆုံးခံကြွပြီးတော့ဆရာတော်ရဲ့အိမ်ရှိမှာဆွန့်ရက်တယ်အဲ့ဒါဆရာတော်ဆွန့်လောင်းပြီးတော့ငါတိထအောင်ပြီးဆိုပြီးတော့ယဟန်ဝတ်လိုက်တာအခုဆိုရင်ဆရာတော်တက်တော်40 90နဲ့တက်တော်95ဝါတော်45မှာပြန်လို့နောက်မှာပေါ့ကျေးဇူးရှင်ဝင်းစိန်တော်ရဆရာတော်ဘုရားကြီးဟာလူသူကင်းရှင်မီတိတ်ဆိတ်မှုရှိတဲ့တောတောင်နေရာတွေနဲ့တုတ်တန်တင်းကြိုင်တွေမှာသာတရားအထုတ်လို့ရှိပြီးယဟန်ဘုရားတခြားမှာစွန့်ပစ်ထားတဲ့အဝိအထေရီကိုသာချုပ်ဆိုးပြီးသင်ငန်းအဖြစ်ဝေယုံတာနဲ့ပန်းတကူအဖြစ်လူဒန်းထားတဲ့သင်ငန်းတွေကိုသာအလှခံပြီးဝစ်စင်လို့ရှိပါတယ်။ဆရာတော်ဟာနှစ်ပေါင်း90ကျော်သာသနာပြုလုပ်ငန်းတွေကိုဆောင်ရွက်ခဲ့ရာပြိုင်းနှကောင်ဝင်းစိန်တော်ရကျောင်းသားမကမုဒုံမျိုးနဲ့ကရင်ပြည်နယ်ဖအံမျိုးနယ်တွေမှာလည်းသာသနိကအစအဦးတွေသာသနာပြုစခန်းပေါင်းများစွာကိုလည်းထူထောင်ပေးပြီးအမျိုးပါသာသာသနာအတွက်စွန်းစွန်းတမန်ဆောင်ရွက်ခဲ့သူတို့လည်းဖြစ်ပါတယ်။ပြိုင်းနှကောင်ဝင်းစိန်တော်ရဆရာတော်လိုလူသိများတဲ့ဆရာတော်ဗဒ္ဒနာဦးကေတရာကိုမွန်ပြည်နယ်အတွင်းမှာရှိတဲ့ဒေသခံတိုင်းရင်းသားတွေနဲ့မြန်မာနိုင်ငံဒေသအသီးသီးကရဟန်းရှင်လူပြည်သူအများကလည်းယုံကြည်စွာကိုးကွယ်စည်းကပ်ကြသလိုထိုင်းနိုင်ငံဘရင်မင်းမြတ်နဲ့ဆွေတော်မျိုးတော်တွေကလည်းဆရာတော်သက်တော်ထင်ရှားရှိစဉ်အခါက၃နှစ်တိုင်တိုင်ကထိန်သင်ငန်းတွေလာရောက်စက္ကပ်လူရန်ခဲ့ပါတယ်။ကျေးဇူးရှင်ဝင်းစိန်တော်ရကျောင်းဆရာတော်ဖျားကြီးကိုပြည်တော်စုမြန်မာနိုင်ငံတော်အစိုးရက2001ခုနှစ်ဇန်နဝါရီလ4ရက်နေ့ကအက္ခမဟာတတ္တမဇောတိကတစပွဲတော်2014ခုနှစ်ဇန်နဝါရီလ4ရက်နေ့ကအဘိဓဇအက္ခမဟာတတ္တမဇောတိကဘွဲတစိတ်တော်တို့ကိုစက္ကပ်လှူဒန်းခဲ့ပါတယ်။ထိုင်းနိုင်ငံဘရင်မင်းမြတ်တီထောင်လှူဒန်းထားတဲ့မဟာချူလာလာကွန်အပြည်ပြည်ဆိုင်ရာဗုဒ္ဓတက္ကသိုလ်ကဂုဏ်နူးဆောင်ဒေါက်တာဘွဲဘွဲတစိတ်တော်ကိုထိုင်းနိုင်ငံကဧည့်သည်တော်တွေနဲ့မြန်မာနိုင်ငံလုံးဆိုင်ရာထေရဝါဒဗုဒ္ဓဘာသာအဖွဲ့ချုပ်တောင်တန်းဒေသသာသနာပြုအသင်းဥက္ကဋ္ဌဒေါက်တာဦးခင်ရွှေတို့က2015ခုနှစ်မေလ16ရက်နေ့မှာစက္ကပ်လှူဒန်းခဲ့ပါတယ်။ဝင်းစိန်တော်ရဆရာတော်ကြီးဟာတပည့်ဒါယကာဒါယကာမတို့ကိုလည်းအယုတ်အလတ်မခွဲကြပဲတပြေးညီဆက်ဆံတပါတယ်ဆရာတော်သက်ရှိထင်ရှားရှိစဉ်အခါကအနီးနားကနေဝေယဝိဆရီကိုလောက်ကင်ပေးခဲ့မှုတဲ့ဦးစင်းအရှင်တိတ်ခရိယကလည်းဆရာတော်ရဲ့ထူးခြားချက်တချို့ကိုအခုလိုပဲမိန့်ကြားခဲ့ပါတယ်ဆရာတော်ရဲ့ထူးခြားချက်ကတော့အများကြီးပေါ့ဦးစင်းကတော့ဟိုလက်လှမ်းမိတဲ့လောက်လောက်ပဲပြောလို့နိုင်မှာပေါ့နော်ဆရာတော်ဟာအားလုံးကိုလူလာတဲ့လူတွေအားလုံးကိုတပြေးတည်းထားတယ်ဘဒူပဲဝါမအိုမျက်နှာလိုက်တယ်မရှိဘူးအားလုံးကဘာတို့ကဘာသားအားလုံးကိုဆရာတော်တဒန်းနဲ့ဆက်ဆံတယ်တဒန်းနဲ့ဖူးခွေပြုတ်တယ်ပေါ့နော်ဆရာတော်ဖျားကြီးကိုထိုင်းဘရင်မင်းမြတ်ကြီးကဆရာတော်ဖျားကြီးအိမ်မက်တယ်အိမ်မက်ပြီးတော့ဆရာတော်ဖျားကြီးကိုအိမ်မက်တော့သူတို့အဖွဲ့တွေလာပြီးတော့ရှာတော့ဒီဆရာတော် home house လာပြီးတော့အတီးပြုတ်တယ်ဒီလျောင်းတော်မူဖျားကြီးရှိတဲ့ဆရာတော်ဆိုပြီးတော့အတီးပြုတ်လိုက်တယ်အမှန်ဖြစ်တယ်ပေါ့နော်အဲ့ဒါထိုင်းဘရင်မင်းမြတ်ကြီးကဆရာတော်ဖျားကြီးကိုကျေးဇူးဆက်တဲ့အနေနဲ့ကထိန်၃နှစ်ခင်းလိုက်တာပေါ့သူကိုယ်စလဲဖွဲ့တွေလှုပ်ပြီးတော့ကထိန်လက်ခင်းပါတယ်ကျေးဇူးရှင်ဝင်းစိန်တော်ရဆရာတော်ကြီးဟာကျန်းမာရေးမကောင်းတဲ့အတွက်ရန်ကုန်မြို့ကိုဈေးကူတောင်းမှုလာရောက်ခံယူရင်2015ခုနှစ်ဧပြီလ26ရက်နေ့တနင်္ဂနွေနေ့မိုးလွင်၂နာရီမှာဘဝနတ်ထံပြန်လည်နှုတ်မှုခဲ့ပါတယ်ဝိစိန်တော်ရဆရာတော်ကြီးဘဝနဲ့ထံပြန်လည်နှုတ်မှုသွားပြီမဲ့လေဆရာတော်ကြီးသက်ရှိထင်ရှားရှိတယ်လို့ပဲနှစ်စဉ်ပြတိုလဆုပ်9ရက်နေ့ကနေ17ရက်နေ့အထိ3ရက်တိုင်တိုင်မွေးနေ့မင်္ဂလာပွဲကိုကျင်းပပေးခဲ့ပြီးသင်္ကန်းတော်ကိုလည်းလဲလှယ်ပေးကြပါရယ်ကျေးဇူးရှင်ဆရာတော်ဖျားကြီးဟာခန္ဓာတော်ဝင်မချမီကလေးကသားတစ်ဖက်သံဃာတော်တွေနဲ့ဒါယကာဒါယကာမတွေနဲ့ဂောဘကအဖွဲ့ဝင်တွေကိုငားပြန်လည်နှုတ်မှုတဲ့အခါမီးလဲမတကြူနဲ့ရေမမျောဂူမသွေးမဲ့အမြင့်ပေ20လောက်မှာဒီအတိုင်းထားလိုက်လို့မိန့်ကြားချက်အရာတပည့်တန်ဃာတော်တွေဂောဘကအဖွဲ့ဝင်တွေဒါယကာဒါယကာမတွေစုပေါင်းတိုင်ပင်ပြီးကျေးဇူးရှင်ဆရာတော်ဖျားကြီးရဲ့ဥတုစရုပ်ကလတ်တော်ကိုဝင်းစိန်တော်ရကျောင်းမှာသာအပူဇော်ခံထားရှိခဲ့ပါတယ်။အခုနှစ်စတုတီတာနိဗ္ဗာန်ဈေးကြီးမှာလည်းမြို့နယ်ရက်ွက်အသီးသီးကလာရောက်ဖူးမြော်ကြတဲ့ဖျားဘူးအပရိသတ်တွေကိုစတုတီတာဆိုင်ကပေါင်း36ခုကစားတော့ဖွေရမျိုးစုံတို့ကိုအခမဲ့ကုသိုလ်ယူကျွေးမွေးခဲ့ကြပါတယ်။ဝန်ပြင်းနယ်မှာပွဲတော်ပေါင်းမြောင်များစွာရှိတဲ့အနက်ဝင်းစိန်တော်ရဆရာတော်ဖျားကြီးရဲ့မွေးနေ့ပူဇော်သဖင်ပွဲတော်ဟာအထင်ရှားဆုံးအစီအကားဆုံးပွဲတော်ကြီးတစ်ခုဖြစ်ပါကြောင်း11 Media ကရိုက်ကူးတင်ဆက်လိုက်ပါတယ်။